ဘုန်းကြီးကခတ်ထန်သောစိတ်ထားဆိုတဲ့ကောင်းစဉ်လေးနဲ့ပြောပါမယ်။ဘုန်းကြီးတို့ရဲ့အေးချမ်းခြင်းပူလောင်ခြင်းဟာဘုန်းကြီးတို့ရဲ့စိတ်ထားနဲ့တည်းရဲ့သက်ဆိုင်တယ်။အဲ့တော့ပင်ကိုဇယိုက်တွေကလည်းရှိတာ哦။ပင်ကိုဇယိုက်ကအာကုသဇယိုက်များတဲ့သူရဲ့ကုသဇယိုက်များရဲ့သူရဲ့များတဲ့သူရဲ့လို့လည်းရှိပြန်ရော။ပြီးတော့နှလုံးသွင်းစကားပြောပြန်ရော။ယောနိသောမနတိကာရတင့်တယ်စွာနှလုံးသွင်းတတ်တဲ့သူရဲ့အာယောနိသောမနတိကာရမတင့်မတင့်နှလုံးသွင်းတတ်တဲ့သူရဲ့လို့ခွာသွားပြန်ရောဒါတွေကတော့သူပင်ကိုစိတ်ထားပင်ကိုစိတ်ရိုက်တွေနဲ့သွားပြီးတော့သက်ဆိုင်တော့တာကိုယ့်ရဲ့ပင်ကိုစိတ်ထားကတရားအရေးအောက်မှာနေတာများပြီးတော့ဒီအဆက်မပြတ်တရားရဲ့ဆုံးမမှုအောက်မှာပဲနေလာတဲ့အခါကျတော့စိတ်ကလေးနဲ့ကြမ်းကြမ်းနဲ့ဆိုရင်တော့တတိထားမိလာတယ်။အဲကြမ်းကြမ်းတဲ့စိတ်နေစိတ်ထားကိုချက်ချင်းပြင်နိုင်တယ်။ကိုယ့်ကိုယ်ကိုတတိထားကြည့်လို့ရှိရင်တွေ့ကြပါလိမ့်မယ်။မကျေနပ်ခြင်းဆိုတဲ့အရာကနေစပြီးတော့ပူလောင်တယ်ဆိုတာတွေ့ရလိမ့်မယ်။ကြမ်းတဲ့အရာတွေကတော့ပူပြီးတော့ကြောက်စရာကောင်းသွားတာပေါ့ပထမဦးဆုံးကိုယ့်ကိုယ်သူများပြောတဲ့စကားကိုယ့်ကိုယ်သူများဆက်ဆံပုံမကျေနပ်ဘူးလို့ဖြစ်လိုက်ရတာကကိုယ်သဘောနဲ့မတွေ့ဘူးပေါ့အဲကိုယ်သဘောနဲ့မတွေ့ရခြင်းကိုကပူလောင်တယ်ဆိုတာတွေ့လိမ့်မယ်ဒီထက်ပိုပြီးတော့ခတ်ထန်တဲ့စိတ်ထားတွေထားမဲ့ဆိုရင်ပိုပြီးတော့ပူလောင်တာပေါ့အဲတော့ကြောင့်ဘုန်းကြီးဆိုလို့ရှိရင်လည်းလူအများကြီးနဲ့ပတ်သက်ရတယ်လူအများကြီးစီကလည်းများစွာသောသဘောထားတွေလူများများနဲ့ဆက်ဆံတော့မှလူတွေမှာနားလေရခတ်တော့သဘောထားများရှိနေပါလားလို့တဖြည်းဖြည်းတဖြည်းဖြည်းပို့ပို့ပြီးတော့တွေ့ရတယ်။အဲ့ခါမှာပါသွားပြီးပြဋိဌာန်းမိလဲဆိုတော့လောကကြီးကိုနားလဲရင်တော်ပြီကိုယ့်ဘာသာကိုယ်သာကိုယ့်ရဲ့ဘသူကဘလို့စိတ်ထားနေပဲဝင်လာဝင်လာကိုကကိုယ့်ရဲ့ပင်ကိုယ်စိတ်ထားပင်ကိုယ်အေးချမ်းနေတဲ့အရှိန်လေးကိုမပြတ်စေနဲ့ကိုယ်စိတ်ထားကိုချိုးချကိုယ်စိတ်ထားကိုလုံးညံ့တော့အောင်ပဲအမြဲတရားနဲ့ဆုံးမစကလုံးတစ်လုံးတည်းနဲ့ဆုံးမလိုက်ရုံပဲဘယ်ရောက်မှလည်းမြဲတာမဟုတ်ဘူးဒီတစ်လုံးတည်းနဲ့ဘလို့ပဲဖြစ်နေဖြစ်နေဘလို့လူပဲဖြစ်နေဖြစ်စေဘလို့စကားပဲဖြစ်ဖြစ်စေဘယ်လိုပုံစံနဲ့ပဲတွေ့ရကိုကအရာတိုင်းအရာတိုင်းကိုခဏနဲ့ကုန်သွားမယ့်အရာတွေပါပဲစဉ်းစားလိုက်တာနဲ့စိတ်ထားလုံးညံ့သွားလိမ့်မယ်အဲ့တော့ခတ်ထန်သောစိတ်ထားကြောင့်ပူလောင်ကြတာလူညံ့တဲ့စိတ်ထားကြောင့်ဆိုလို့ရှိရင်အေးချမ်းကြတယ်အေးချမ်းတဲ့စိတ်ထားကိုကြာနိုင်တဲ့များကြာကြာထားရမှာအဲ့လိုထားနိုင်ခြင်းရနေမှာတဆင်တဆင်တက်သွားပြီတော့နိဗ္ဗာန်ဆိုတာညွန်မှန်းလို့ရပါတာပေါ့ဒါကြောင့်ကဘာသူကဘာသားပေါင်းလူညံ့သောစိတ်ထားတွေပိုင်ဆိုင်ကြပြီတော့အေးချမ်းမှုတွေကိုခံစားနိုင်ကြပါစေလို့ဆုတောင်းပေးတဲ့အားလုံးအေးချမ်းကြပါစေ